နောက်ထပ်တင်ဆက်ပေးမှာကတော့ရန်ကုန်မြို့ရဲ့ညာဈေးရမ်းနဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေပါ။ညာဈေးရမ်းမှာနေရာမရတဲ့လူတွေဈေးရောင်းချစရာနေရာတွေအခက်အခဲတွေတွေ့နေရပါတယ်ဆိုပြီးပြောကြားထားတဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်။ရန်ကုန်မြို့ရဲ့ပထမဆုံးညာဈေးရမ်းကိုတော့ပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကမှစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ဒီညာဈေးရမ်းမှာဆိုရင်ရန်ကုန်မြို့ရဲ့ဒီမြို့လယ် area ၄မြို့နယ်တဲကလမ်းဘေးဈေးရောင်းချတဲ့လူတွေကိုရွှေ့ပြောင်းပြီးဈေးရောင်းချစေခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒီနယ်မြေတွေမှာဈေးတဲ့အရေအတွက်နေနေဆိုရင်6000လောက်ရှိပြီးတော့ညာဈေးရမ်းမှာနေရာပေးနိုင်တဲ့အရေအတွက်နေနေဆိုရင်1600ကျော်လောက်ပဲရှိတာဖြစ်ပါတယ်။ဒါကြောင့်မဲဒီလိုညာဈေးရမ်းမှာနေရာမရနိုင်တဲ့လမ်းဘေးဈေးရောင်းချတဲ့လူတွေကတော့သူတို့လက်ရှိမူရင်းလောက်ကင်နေတဲ့နေရာတွေမှာပဲဆက်လက်ပြီးဈေးရောင်းချခွင့်ပြုဖို့ကိုတောင်းဆိုနေကြတာလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းဒီလမ်းဘေးဈေးရောင်းချတဲ့ပြည်သူတို့ရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ရပါတယ်ရှင်။ဈေးတွေဒီဦးဟလာစနေကြနဲ့နေရာချထားပြီပါ။အခုတကယ်လို့သူတို့ project တွေမလုပ်ကြသေးဘူး။နေရာတွေမတက်မှတ်ကြသေးဘူးမလုပ်ကြသေးဘူးဆိုရင်ရှိတဲ့နေရာလေးတွေမှာစနေကြလေးနဲ့စီကန်းရှိအောင်သူတို့ပြောင်းစေခြင်းပါလေပြီးတော့ရင်အခွန်အနေနဲ့ကောက်လို့ရပါတယ်ဒီဈေးတွေကအခွန်မငင်းပါဘူးအခွန်ပေးခြင်းနေတာဒါကြောင့်တို့ကစိတ်အေးလေးပဲရောင်းခြင်းလာအဲ့တော့အခွန်နေပေးတဲ့အခါမှာကျွန်တော်တို့နိုင်ငံမြန်မာနိုင်ငံတော်တမရမြန်မာနိုင်ငံတော်ကြီးကကျွန်တော်တို့ဗန်နံငွေတွေတိုးပါလာမယ်ဒါတွေကိုလည်းကျွန်တော်တို့ကကြိုမြင်ထားပါတယ်အခုရွှေ့ရတော့မယ်ပေါ့နော်ရွှေ့ရမယ်ဆိုတဲ့အခါကျတော့အဆင်မပြေနိုင်ဘူးဟုတ်ကဲ့ပါဒါကတော့ဒီလမ်းမေးဈေးတဲ့ပေါ့နော်ဈေးရောင်းချသူအချို့ရဲ့ပြောဆိုမှုစကားသံတွေပေါ့ခုနကသူတို့ရဲ့ပြောတဲ့ထက်မှဆိုရင်လည်းပါဝင်တဲ့ဒီခုနတက်မှတ်ထားတဲ့နည်းမြေတွေပေါ့ဒီနေရာတွေမှာဆိုလို့ရှိရင်ဒီဈေးတဲ့6000လောက်ရှိပြီးတော့ဒီညာဈေးမှာဆိုလို့ရှိရင်ပြန်ပြီးပေးနိုင်တဲ့ဟာက1600ကျော်ဝန်းကျင်လောက်ပဲရှိတယ်ဆိုတဲ့အခါကျတော့သူတို့ရဲ့အဆင်မပြေမှုတွေနဲ့ပတ်သက်ပြီးတော့ဒါပြောဆိုသွားခဲ့တာပေါ့ဒါကြောင့်လည်းပဲကျွန်တဲ့ဈေးတဲ့တွေကသူတို့ရဲ့အရင်နေရာတွေမှာပြန်ပေးဖို့အတွက်ကိုဆိုပြီးတောင်းဆိုမှုတွေပြုလုပ်နေကြတာပေါ့အခုဆိုလို့ရှိရင်ဒီညာဈေးပေါ့နော်ညာဈေးကဆိုလို့ရှိရင်ပြီးခဲ့တဲ့ဒီနိုဝင်ဘာလ23ရက်နေ့ကတည်းကနေပြီးတော့ကန်နလန်းမှာစတင်ပြီးတော့ဒါဖွင့်လင်းခဲ့တယ်ပေါ့ဒီလမ်းမေးဈေးတဲ့နဲ့ပတ်သက်ပြီးတော့ရန်ကုန်ဒေသကြီးအစိုးရရဲ့လှုပ်ဆောင်မှုတွေရာဆိုလို့ရှိရင်ဒါပြောမယ်ဆိုရင်အတိအမဲ့ပြောရမယ့်ဟာတစ်ခုပေါ့နော်တကယ်ကိုပဲစနစ်တကျလည်းပဲဖြစ်သွားဖို့လည်းပဲစင်ပြေသလိုဒီကားလမ်းပိတ်ဆို့မှုနဲ့ပတ်သက်ပြီးတော့လည်းပဲဒါဖြေရှင်းနိုင်မဲ့ဒီလမ်းတစ်ခုပဲပေါ့နော်ဒါမှလည်းပဲဒီဘာကတော့ဒီဈေးတဲ့အချို့အနေနဲ့ကတော့သူတို့ဘက်ကအဆင်မပြေဘူးဖြစ်နေတဲ့ဆိုတဲ့အခြေအနေတွေဒါနဲ့ပတ်သက်ပြီးပြောဆိုခဲ့တာဒီလိုပြောဆိုမှုတွေမှာဆိုလို့ရှိရင်ခုနကဒီဆိုင်ငန်းနေရာမရတဲ့ဈေးတွေအပြင်ဒီလက်ရှိပေါ့နော်ညာဈေးမှာရောင်းနေတဲ့သူတွေသူတို့တွေကပါအဆင်မပြေမှုရှိတယ်ဆိုပြီးတော့လည်းပြောဆိုမှုတွေအချို့တွေရှိလာတယ်ပေါ့ဒီဘာဆိုလို့ရှိရင်ဒီလမ်းမေးဈေးတဲ့အများစုပေါ့နော်သူတို့တွေကတော့ဒီညာဈေးတဲ့နေရာချထားပေးတာလည်းပဲတရားမျှတမှုမရှိဘူးဆိုပြီးတော့လည်းပြောဆိုမှုတွေရှိထားပါတယ်။ဒါတွေကိုဆိုလို့ရှိရင်တော့နိုဝင်ဘာလ28ရက်နေ့တုန်းကရန်ကုန်မြို့မှာရှိတဲ့ဒီညမာဂျာနယ်လစ်ကိုရံမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားခဲ့တာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပဲဒီပေါ့နော်ဦးဆောင်ပြုလုပ်သူချို့ရဲ့ပြောဆိုမှုတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်။နေရာမလုံလောက်တဲ့ကိစ္စနဲ့ဆက်လို့ရင်ပေါ့နော်။နောက်ပြီးတော့နေရာပေးပြန်တော့လည်းမညံ့မြမျှတမှုမရှိဘူး။တချို့တွေဆိုရင်မရတဲ့ကွက်သားတဲ့ကွက်ဟလာအဲ့လိုလင်းတစ်ခွက်သုံးခွက်လောက်ရတယ်ရှစ်ပေသုံးခွက်လောက်ရတယ်24ပေတချို့ကျတော့4ပေလောက်ပဲရတယ်အဲအဲ့လိုလေးတွေမမျှတဘူးပေါ့နော်ဒါမှမဟုတ်နောက်ပြီးတော့တကယ်ရောင်းတဲ့ဈေးတွေမရဘူးမနေ့တနေ့ကမရောင်းတဲ့ဈေးတွေရတယ်ဟုတ်ကဲ့ပါဒီမှာဆိုရင်ညာဈေးမှာနေရာမရရှိတဲ့အတွက်အဆင်မပြေသလိုပဲနေရာရတဲ့လူတွေကလည်းညာဈေးဖွင့်ချိန်ကအဆင်မပြေတဲ့အတွက်အရင်နေရာတွေမှာပဲပြန်လည်ပြီးဈေးရောင်းချမှုတွေပြုလုပ်ချင်တယ်လို့ပြောထားမှုတွေလည်းရှိပါတယ်ညာဈေးတိုင်းရဲ့ဖွင့်လှစ်ချိန်ကတော့မိုးလွယ်3နာရီကနေည7နာရီအထိကိုအချိန်နေနဲ့တတ်မှတ်ပြီးတော့ပေးထားတာဖြစ်ပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့လည်းညာဈေးတန်းမှာဈေးရောင်းချနေတဲ့ပြည်သူတို့ရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ရပါတယ်ရှင့်ဒီလိုရဲ့ဒေတာအေးကြတော့တောင်းအဓိကနေရာမှာပဲဒီပန်းညံပတ်ဝန်းကျင်တော့ပဲဘာဖြစ်ဖြစ်သွားတာလဲလူစားတော့ကြမှာလေကျန်တဲ့လူကြတော့တာဟုတ်ကန်းနေပြီဘလူကလာခွဲတောက်မှာသာလူကလာစားမယ်အဲ့လိုခက်ခဲရှိရတာအဆင်မပြေလို့ရှင်ဒါအဆင်ပြေအောင်လုပ်ပေးစေချင်တယ်အမှန်တကယ်ဆိုရင်ဘားလန်းကိုတည်ဝင်ချပေးတဲ့အတွက်အန်ဒီတို့ဘားလန်းကိုတော့ဘာဖြစ်ဖြစ်စစ်စစ်ပြီးပြန်ပြီးလုပ်ပေးစေချင်တယ်ဟုတ်ကဲ့ပါဒါကတော့ဒီဈေးရောင်းချသူအချို့ရဲ့ပြောဆိုမှုစကားသံတွေဒါနဲ့ပတ်သက်ပြီးတော့တင်ဆက်ပေးခဲ့တာပေါ့ဒီမှာဆိုရင်ဒီရန်ကုန်မြို့ရဲ့စီမံတာရေးကော်မတီအနေနဲ့ကလမ်းမတော်လာတာဘေဘဲတန်းနဲ့ကြောက်တရားမြို့နယ်တွေမှာရှိတဲ့ဒီလမ်းမေးဈေးတွေသူတို့ရို့ဆိုလို့ရှိရင်တော့ညာဈေးတန်းမှာပေါ့နော်ပြောင်းရွှေ့ရောင်းချဖို့အတွက်ကိုအတိပေးထားပြီးတော့အခုဒီနိုဝင်ဘာလကုန်လုံမှာပေါ့နော်အပြောင်းတဲ့ဈေးတွေသူတို့ရို့ဆိုရင်တော့ဖယ်ရှားသွားမယ်ဆိုပြီးတော့လည်းပဲဒီအတိပေးထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်ခင်ဗျာဟုတ်ပါတယ်ဒါကတော့ရန်ကုန်ရဲ့ညာဈေးတန်းမှာတွေ့ကြုံနေရတဲ့အခက်အခဲပေါ့နော်နေရာရတဲ့လူကလည်းနေရာရတဲ့အလျောက်အခက်အခဲတွေရှိသလိုနေရာမရတဲ့လူတွေကလည်းဈေးရောင်းချဖို့အတွက်အခက်အခဲတွေဖြစ်နေရတာပါဟုတ်ပါတယ်